ကျွန်တော်2023ကိုပြန်သွားရအောင်ဆိုတော့ဘာလို့2023လုံးဆိုတော့2023မှာကျွန်တော် anime ပုံတွေစဆွဲရပါတော့အဲ့တော့ကျွန်တော်ဆွဲခဲ့တဲ့ပုံစံတိုင်းလေးကျွန်တော်ပြန်ဆွဲရအောင်ဒီမှာကျွန်တော် Pantograph ရဲ့1000ကိုခဲဆန်အပြားလေးအယောင်ခဲဆန်အပြားလေးနဲ့Boa Hancock ပုံချမ်းချက်ထားပါတယ်အဲ့ပုံချမ်းချက်ထားတဲ့ဟာကိုတန်ရုပ်စင်ခဲပြက်ကလေးနဲ့အရာထင်းအောင်ဒီဖြတ်လိုက်မယ်ပြီးရင် liner pen လေးနဲ့အမြင်စလိုက်ပါပြီဗျာဒီမှာကျွန်တော်သုံးတာ01ပါနော် Sakura Micron 01အဲ့ဒါပြီးရင်005.3တဲ့ဟာလေးနဲ့အရေးကြတဲ့နေရာလေးကို shade လုပ်လိုက်တယ်ဒါပြီးတော့ကျွန်တော်ခုနတန်ရုပ်စင်ခဲပြက်နဲ့ဖြတ်လို့မပြောင်းတဲ့နေရာလေးတွေကိုဒီခဲပြက်လေးသုံးပြီးပြန်ဖြတ်လိုက်တယ်ဒါအပြောင်ဖြတ်ပေါ့အဲ့ဒါပြီးရင်တော့ကျွန်တော်အယောင်ချဲတဲ့စိတ်ရောက်ပြီးဒီမှာအယောင်ချဲဖို့တော့ကထုံးစံနဲ့ကျွန်တော် touch marker ကိုသုံးထားတယ်ကျွန်တော်အခုသုံးတာကတော့82ရမြမဆိုင် marker 48လည်းရှိ24လည်းရှိ48လောက်ဆိုရင်တော်တော်လေးအဆင်ပြေပါနော်အားလေးနဲ့အယောင်ချဲလိုက်ပါမယ်ပြီးတော့ရှင်ကျွန်တော်ဒီ background လေးကိုနည်းနည်းလေးdistance လေးဖြတ်အောင် white gel pen လေးနဲ့ဒါမျိုးလေးနည်းနည်းပါ pattern လေးဖော်လိုက်မယ်ကွာဒါပြီးရင်တော့ပုံကတော့ပြီးပါပြီဆိုတော့ final result လေးကဒါလေးပါအခုလိုမျိုးလေးပုံလေးဆွဲဖို့အတွက်ပစ္စည်းလေးမှားရချင်တယ်ဆိုရင်ကျွန်တော် artwork မြန်မာဆက်သွယ်ပြီးမှားလို့ရပါတယ်ဗျကျေးဇူးတင်ပါတယ်